အမေတယောက်တည်းကမွေးရဆိုတော့လေမောင်နှမဆိုတော့လေကျုံတော်ပေါ့နော်ဒါပရိသတ်ကတူရဆိုလေဟိုမားနဲ့တူရဆိုပြီးတော့ပြောရလေကျွန်တော်ဝမ်းသာပါတယ်တူရလို့ပြောကြရင်လေအတူရပေါ့နော်မတူဆိုတော့လေမတူဘူးပေါ့အမကကျွန်တော်အတွက်ဆိုလို့ရှိရင်လေအမကောင်တယောက်ပြီးသားတယ်ဆိုတော့ဒါမိသားစုအတွက်ဆိုလို့ရှိရင်လေသူကတကယ်ဟိုအားကိုးရတဲ့ဟိုတမီးတယောက်ဖြစ်တယ်ဆိုတော့ဒါအများကြီးတော့ပြောကြမလို့ပေါ့သူအများကြီးလည်းကံကောင်းပါပါဒီထက်ပိုပြီးတော့လေဟိုသူဘလိုပဲရွေးချယ်ရွေးချယ်ကျွန်တော်တို့ကတော့သူ့နောက်ကနေလည်းရှိနေပါတော့။ပိသက်တွေကတော့အသေးရနေပါတော့သူကပိုင်းတိုင်းပိုင်းတိုင်းကိုကြည့်ပြီးွားရေးဆိုတာနဲ့ဟိုအရင်လဲသဘောကျကြရယ်ဆိုတော့ကျွန်တော်တို့ဒီတကယ်ချင်း6ရောက်လုံးလည်းအဲ့လိုမျိုးအပြင်မှာလည်းအရင် chemistry ပြီးရယ်အထက်မှာလည်းအရင်ဟို close ဖြစ်တဲ့လူတွေဆိုတော့ဟိုကြည့်ရပိသက်ကလည်းအဲ့လိုအမြင်တစ်မျိုးလဲခံစားရမယ်ပြီးတော့ဟိုအပိုင်းတိုင်းအပိုင်းတိုင်းကလည်းလုံးဝတန်ဖိုးတက်သွားတာဆိုတော့ဟိုသဘောကျရမယ်လို့ထင်ပါတယ်ခင်ဗျာ။ရှင်မိတ်ခင်ရဲ့ရှင်မိတ်ရဲ့ကျွန်တော်ရှင်မျိုးမျိုးလေးဟုတ်ပရိသတ်တွေကဘယ်လိုတုံ့ပြန်ကြည့်လဲဒါမှတော့စမ်းကြည့်တော့ရှိတယ်ဟုတ်ကျွန်တော်ရှင်မျိုးမျိုးလေးတော်တော်လေးကုမန်ပြတာတွေရှိရတော့ဟုတ်ရုပ်ရှင်တိုင်းစကားဟိုကလည်းချစ်ချစ်နေရတဲ့ချက်ကိုတိတ်ပက်စီကတော့ကုမန်ပြတာဟုတ်ဒါကွန်မင်းခန့်တွေကကျွန်တော်ကဟိုအရင်ကလည်းရှင်နီပီတာဆိုတော့အများကြီးတော့လောက်ယူစားတော့မလို့ပေါ့နော်အဲဒီကားရိုက်တဲ့အချိန်မှာလည်းအဲ့လိုမျိုးဒီ producer တို့ဘာတို့ကလည်းတေချာကိုဟိုတပ်ပိုင် character ကိုတေချာလေးပြောပြထားတဲ့အတွက်အဲ့လိုတပ်ပိုင်နဲ့ဖုံမြဲရဲ့ဒီ relationship ပေါ့နော်သူတို့နှစ်ယောက်ရဲ့အဲ့လိုဟို romance ပေါ့နော် romance တပ်ပို့တဲ့အဲ့အဲ့လိုတန်ရုံးစင်မျိုးဖြစ်အောင်တော့အများကြီးကြိုးစားခဲ့ရပါဘောအဲ့အချိန်မှာအမေကတော့မလို့ရောအဲ့လိုမျိုး character မျိုးလိုက်ယူမယ်မထင်ဘူးပေါ့နော်ဒါမျိုးဆိုတော့ပထမဆုံးဖြစ်မယ်ဖြစ်တယ်ဆိုတော့အဲ့သူတို့ကဘယ်လိုလဲအဲ့လိုရိုက်ကွင်းမစခင်ညှိရတယ်ဘူးရှိတာကိုပြောတာချို့ချန်နယ်ဖြစ်နေတာမျိုးရောရှိတာအဲအဲ့လိုမျိုးကကျွန်တော်ရိုက်ကွေးမစခင်ကတော့ဖြစ်တယ်ပေါ့နော်ဆိုတော့ဒါမဲ့ရိုက်ကွေးစတဲ့အချိန်မှာလဲသူကလဲဟိုတကယ်ဟိုဒါကျွန်တော်စီနီယာလဲဖြစ်တယ်ဆိုတော့အရင်ဟိုတကူဆိုလဲတင်ပေးရယ်အဲ့လိုမျိုးဆိုတော့နှစ်ယောက်လုံးကလဲ chemistry မိပြီးတော့တကယ်ဟိုအဆင်ပြေခဲ့ပါတယ်ခင်ဗျာဟုတ်လေအခန်းမှာအမတ်တရားဖြစ်တဲ့အခန်းလေးတော့ရှိတာရိုက်ကွေးလုံနေတဲ့အချိန်မှာတော့အဲ့လိုမျိုးစာကြနောက်ကြရတော့ရှိရအောင်နော်ဘေးကနေပြီးတော့အဲ့လိုမတ်ကြရအများကြီးပဲဗျာဟုတ်အဲ့လိုဆိုတော့တကူဆိုတော့ဟိုကင်မရာနောက်ွယ်မှာဆိုတော့နည်းနည်းရှူရှူချင်းနဲ့ပြောရှက်တာပေါ့နော်ဒါပေမဲ့တကယ်ရိုက်တဲ့အချိန်မှာတော့တကယ်ဟိုတက်ပိုင်ဖြစ်အောင်တော့ကျွန်တော်အများကြီးကြိုးစားခဲ့ပါဗျာဟုတ်အမင်းခန့်ကဘယ်လိုမျိုးဒါလောက်ဖို့ပိုင်မှာတော့ပြောင်းဖြစ်ပါလေဟုတ်ညကြောင့်ဖြစ်ပါလေဟာကိုကြီးကတော့ကျွန်တော်တို့အမြဲတမ်းဟိုကျွန်တော်ထက်လည်းစီနီယာအများကြီးကြရတယ်ပြီးတော့အခုရဲ့ guys ဆိုကျွန်တော်အရင်နဲ့ကြီးခဲ့ရဆိုတော့ဒါဟိုအခုဆိုလည်းတင်ပေးရယ်ညီကိုလိုပဲဗျလုံးဝဟိုလိုမျိုးဘာမှဘာဟိတ်ခံပါမမနာမှမရှိဘူးဆိုအရင်လည်းချစ်ဖို့ကောင်းတယ်တခုဆိုလို့ရှင်လဲလို့ဒီရိုက်ကူးကြီးကိစ္စပဲမဟုတ်ဘူးတချို့အပြင်ကိစ္စတွေအစားလို့ကိုကြီးကိုတခုဆိုလို့ရှင်တိုင်ပင်လို့ရတယ်ဆိုတော့တကယ်ဟိုညီကိုလိုလည်းအရင်ဟိုစိတ်ထားကောင်းတဲ့အခုပြောက်ပါဗျာဟုတ်ကဲ့ဒီ SMD ကိုကဒီမစက်ရုံနဲ့ရရတယ်သူကလည်းအချိန်ရှိနေတယ်ပေါ့ဒီကိုတင်းစာမိတာဘယ်လိုမျိုးပြောချင်လဲပေါ့နော်ဟုတ်ကဲ့ဗျအဲကျွန်တော်ဒီကရိုက်တဲ့အချိန်မှာလည်းအဲ့လိုဒီကမရိုက်ခင်နေရပေါ့နော်အဲ့လိုဒီ script ကိုစဖတ်တဲ့အချိန်နေရကိုဟိုကျွန်တော်တပိုင်ရဲ့ character လေးကိုအရင်ချစ်တယ်ဟိုသူအဲ့လိုမျိုးသူတန်ရောစင်တွေ့မိပါပေါ့နော်အဲ့လိုမျိုးဖုံမြတ်ပုံမှာတန်ရောစင်တွေ့မိပါပြီးတော့အဲ့လိုညီကိုတငယ်ချင်းထက်ကိုပိုတဲ့တန်ရောစင်ဖြစ်မိသွားတာဆိုတော့အရင်လက်ချစ်ဖို့ကောင်းတယ်သူ character လေးကအဲ့လိုတခုခုဆိုလို့ရှိရင်ဗျာဟိုဘယ်သူမှမြင်သူအဖေရှိနေတာအဖေကိုဂယုအဖေကိုဟိုဟောမဖြစ်ဘူးဖုံးမြက်ကိုပို့ပြီးတော့အဲ့လိုရံဖြစ်တာတော့ဘာလို့ဆိုလို့ရှိရင်ဖုံးမြက်ကိုပဲအမြင်ဟိုတတိရရယ်ဖုံးမြက်စီကိုပဲဟိုဟာဖြစ်တယ်ဆိုတော့ဒါအရင်လက်ချစ်ဖို့ကောင်းတယ်ပြီးတော့ LGBT အတွက်လည်းဟိုတခုခု support ဖြစ်မယ်ဆိုတော့ကျွန်တော်က JQ ရဲ့ဂျွန်နဲ့ပါတယ်ကောင်းလေးတွေပေါ့ဘယ်လိုလဲအပိစ်ကပြောချင်တာရှိတယ်။ဟုတ်ကဲ့။ဒါအချစ်ဆိုတော့ဟိုကိုယ့်ရဲ့အတ္တမချက်တစ်ခုပေါ့နော်။ဆိုတော့ဘယ်လိုအချစ်မျိုးမဆိုဒါအချစ်ပဲပေါ့နော်။ကိုယ့်ဘက်ကပေးဆက်သည်ဖြစ်စေအဲကိုယ့်ဘက်ကရယူသည်ဖြစ်စေဆိုတော့ဟိုအဲ့လိုအချစ်တိုင်းကိုတော့ကျွန်တော်ကဟိုဆိုတာဖြစ်ပါတယ်။ဟုတ်ဟုတ်လေးစားပါတယ်ခင်ဗျာ။အားလုံးလည်းဟုတ် appreciate ဖြစ်ပါတယ်။ဟုတ်အဲဒါလည်းရခဲ့ရတယ်။အဲဒါလည်းရခဲ့ရလို့မျိုးစီးနိုင်စီးနိုင်ပါဆိုလို့ရှိရင်အကုန်လုံးကလည်း move နဲ့လောက်ရဆိုတော့အပြည့်လောက်ရဆိုတော့အဲ့လိုမျိုးကျွန်တော်တစ်ပင်ကနေပြောအဲ့လိုခေါထိုးရခဲ့ဟာဆိုလို့ရှိရင်တကယ်ဟိုအဲ့ဒီရဲ့ဆိုလို့ရှိရင်လမ်းတော့မလျှောက်နိုင်ဘူးကျွန်တော်အရင်နာပြီးတော့ပြောရှင်အဲ့ဒီမှာတနက်လည်းပြုတ်ကြတာဆိုတော့အဲ့လိုကျွန်တော်မေးစီကွဲသွားရပါတယ်အခုဆိုအခုအမရွှေ့ရှိပြီးရဆိုတော့
ဟိုစဉ်းနိုင်စဉ်းနိုင်ကတော့မလွယ်ကူပါဘူးရိုက်ကူရတာကျွန်တော်တို့ဟို location ရောက်ဖို့အတွက်ဆိုလို့ရှင်လည်းအဲ့လိုဟိုမနေ့3နာရီလောက်တည်းထပြီးတော့အဲ့လို location သွားရတယ်ပြီးလို့ရှင်ဟိုကျွန်တော်ကားရည်နဲ့သွားလို့မရတဲ့အတွက်အဲ့လိုမျိုး Thai Nari ကိုအဲ့လို Tolaji ကိုနဲ့ဆိုတော့သွားရတယ်ပြီးတော့အဓိကပင်ပန်းတာကတော့ဒီဟို crew တွေပေါ့နော်ဆိုတော့ကင်မရာတွေတည်ဖို့အတွက်လည်းအရင်ခက်ခဲပြီးတော့ကျွန်တော်ရိုက်ကူရေးအချိန်ကလည်းအဲ့လို mooring ဝင်ကစားဖြစ်နေတာဆိုတော့အဲ့လိုတောင်ပေါ်ကြီးတက်ရတဲ့အချိန်ကြလို့ရှိရင်အရင်လက်အရင်ချိုးနေတော့တော်တော်ခက်ခဲဖြစ်ပါတယ်ဆိုတော့ရိုက်ကူရေးနားရတဲ့အချိန်တွေလည်းအများကြီးရှိတယ်အဲ့လိုမိုးရွာနေတဲ့အချိန်တွေတော့ဆိုရင်နိုင်နာပြီးတော့ပဲဟိုဘခုတွေလည်းမပင်ပန်းအောင်ဆိုပြီးအကုန်လုံးတိချောက်လုတ်ခဲ့ရတာပေါ့နော်ဘောကမအမှတ်တရပါပဲဆိုတော့ပေါ့နော်ညာအောင်လေးရဲ့အမအကြောင်းပေါ့ညာဟုတ်ဟုတ်တခုခုရှင်းပြ interview ပဲပြတက်လာမျိုးပုံတက်လာမျိုးစီအမနဲ့အရင်တူလာပဲဒါညင်းမှုတော့တယောက်လာပါဘူးပြောရဲပေါ့ဒါအရင်ဆုံးနေရာကြားမှုနေကြတာဒါဘယ်အချိန်တော့မှစပြီးတော့ကိုယ်အမနဲ့တူလို့တတိထားမိဟုတ်ဒါဟိုပြောရမလဲအမေတယောက်ထဲမှာမွေးရဆိုတော့လေမောင်နှမဆိုတော့လေတူမော်ပေါ့နော်ဒါပရိသတ်ကတူရယ်ဆိုလေဟိုအမနဲ့တူရယ်ဆိုပြီးတော့ပြောရတယ်ကျွန်တော်ဝမ်းတာပါတယ်အမဟိုအဲ့လိုမျိုးဟိုအတိမတ်ပြုတ်ပြီးရဲ့အတွက်လေဝမ်းတာရဲ့ပြီးတော့ဟိုဒါမဲ့ကျွန်တော်ဟိုရှင်းမြတ်အနေနဲ့ပြည့်တတ်မြင်အောင်လို့လည်းကျွန်တော်အများကြီးပို့ပြီးတော့စူးစမ်းသွားပါမယ်လို့ခတိပေးပါတယ်။ဟုတ်ကဲ့မမရဲ့ပငယ်ချင်းကြားလို့ရတယ်ဒါဟုတ်ကဲ့ကွဲထုတ်ဖွင့်နေကြပြီဆိုတော့ကို့အမကိုလိုလိုလေးဖြစ်စေချင်တာလည်းရှိတယ်။အမေကတော့ရမ်းငြိမ်းတယ်နော်။အမပြောရမယ်ဆိုလို့ရှင်တော့သူကတကယ်ဟိုကျွန်တော်အတွက်ဆိုလို့ရှင်လည်းအမကောင်တယောက်ပြီးသားတယ်ဆိုတော့ဒါမိသားစုအတွက်ဆိုလို့ရှင်လည်းသူကတကယ်ဟိုအားကိုးရတဲ့ဟိုတမီးတယောက်ဖြစ်တယ်ဆိုတော့ဒါအများကြီးကိုပြောစရာမလိုပါဘူး။သူအများကြီးလည်းကန်ကောင်းပါပါဒီထက်ပို့ပြီးတော့လေဟိုသူဘယ်လိုပဲရွေးချယ်ရွေးချယ်ကျွန်တော်တို့ကတော့သူ့နောက်ကနေအများကြီးရှိနေပါတော့ဟုတ်ကဲ့ပါအမကဘယ်လိုမျိုးသားနဲ့ဘောတူလာနေရှိလဲအော်အဲ့ဒါတော့သူ့ရဲ့ရွေးချယ်မှုပေါ့နော်သူသူ့ဘောတကယ်ကောင်းတယ်ဟိုအများကြီးသူဘာပဲလုပ်လို့ support ပေးမယ်ဆိုလို့ရှင်တော့ကျွန်တော်ကအတိုင်းထက်လုံပေါ့ဗျာဟုတ်ကဲ့ဒီလိုမျိုးပါလို့ရှိတယ်ဟုတ်ကဲ့ဝင်တူလာရောပါလို့ဆိုလို့ရှင်တော့အဲ့လိုမျိုးတော့ရှိတာပေါ့နော်ဟိုဒါမဲ့လေဒါကတော့ကိုဘွားနဲ့ကိုပဲလေနော်အားလုံးကဆိုတော့ဟိုသူရွေးချယ်တဲ့လမ်းကိုတော့ကျွန်တော်တို့ကပံ့ပိုးပေးမှာပေါ့ဒါမှနေဒီဘက်မှာဟုတ်ကဲ့ဒါသူပြည်တဲ့နေရာစကြတယ်ဒီပုံမြင်မှာတော့ဘယ်လိုတန်လေးပြန်ကြားဟုတ်ဒါတော့ပြောရမယ်ဆိုလို့ရှင်တော့နေတဲ့သူကကြားနေရတဲ့စကားတခုဖြစ်နေကျွန်တော်တို့ကယိုးနေပြီကြာအဲ့လိုမျိုးဆိုတော့ဟိုအများကြီးတော့ယုံမခုံပါဘူးအဲ့လိုမျိုးဟိုတူရဲလို့ပြောကြရင်လည်းတူရဲပေါ့နော်မတူဆိုတော့လည်းမတူဘူးပေါ့အဲ့ဒီနော်ဘာလဲ okay ဗျာအကြောင်းပြောဒီကိုဗစ်ကာလာရေးပြီးတော့အဲ့လိုမျိုးဒီအကြောင်းအကြောင်းကြောင်းပေါ့နော်ဟိုကျွန်တော်ရိုက်ကူးရေးလည်းနားဝါးတဲ့အချိန်မှာအဲ့လိုစပင်လည်းအချိန်မှာလောမညက်ဖြစ်ပဲနဲ့အရှိထိုင်းထိုင်းနဲ့ပဲအပြီးလည်းပြီးတော့အဲ့လိုမျိုးဒီအိမ်မန်ကိုတော့ရိုက်ကူးရေးအဲ့လိုမျိုးပေါ်လာပေါ့နော်ဆိုတော့ဒီ script လေးဖတ်ပြီးရဲ့အချိန်မှာလည်းတပ်ပိုင်အနေနဲ့ဆိုလို့ရှင်တော့တပ်ပိုင်ရဲ့ပုံလေးကတော့အဲ့လိုဖြစ်မဲ့ဆိုပြီးတော့ကျွန်တော်ဟိုစပင်ရှိထားပြစ်သွားတယ်เนาะဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အာဒီ2023ဒီ new year မှာလည်းပြည်သက်ကြီးအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပြီးတော့ဒီနှစ်သစ်မှာဝင်ဝေလည်းအများကြီးရပါစေပြီးတော့စိတ်ချမ်းသာကိုယ်ချမ်းသာပြီးတော့နေ့ရက်တိုင်းကိုဟိုပြောအောင်မြင်ပြောရှင်စွာနဲ့ဖြစ်တန်းနိုင်ပါစေလို့ဆုတောင်းပေးပါတယ်ကျေးဇူးတင်ပါတယ်